တမ်းမာရီအဆင်ပြေအေးပြတာ၄ရက်လောက်ဖြစ်နေအားကြောင့်ကျွန်တော်ပိန်သွားတာဒါလည်းအဲ့တော့လည်းစိတ်ညစ်ပါတယ်ဟိုပြီးခဲ့တဲ့တလလောက်ကဆိုအားသေးမတော့ဖဲမတော့ရေကျွန်တော်ဘာလုံးမလုံးနိုင်လောက်တဲ့အထိကိုဟိုယောဂဖြစ်တာတော့မဟုတ်ပါဘူးကျွန်တော်ရမ်းပင်မန်အရမ်းပင်မန်တော့ကျွန်တော်စိတ်တတောက်ပြီးတော့အလုပ်လုပ်ရတာပေါ့နော်အခုလည်းအားသေးတွေတောက်ဖြစ်ပါတယ်ဟုတ်ခရားနာပြီးတော့အိတ်လိုက်တယ်ပြီးတော့လက်ခံလိုက်တယ်ပြီးတော့အစားအနေပြန်ချတယ်အဲ့ဒါပဲလုပ်ရတာတော်တော့ကျွန်တော်17လပိုင်း9ရက်နေ့မှာ overflow ဆိုတဲ့ဒီ hip hop show ရှိတယ်အဲ့ဒါအတွက်ပဲကျွန်တော်ပြင်ဆင်နေရတယ်အဲ့ဒါအတွက်အခုလောလောဆယ်ကောင်းထဲမှာရှိအဲ့ဒါပြီးရင်တော့ကျွန်တော်ရုပ်ရှင်ရိုက်ကူးရေးတွေရှိပါတယ်ဆိုဘာတွေရှိမယ်ဘယ်လောက်ရှိမယ်တော့ကျွန်တော်လည်းနောက်မှာပဲပြောတော့မယ်ရှိတယ်ပေါ့နော်ကျိုးဝဲလာကြည့်လေဒီစီကိုလည်းပြောပါဦးမပြောဘူးလာကြည့်လိုက်ဘယ်ရပေါ်ထားရလဲလူပညာပေါ်လားပရိသတ်ပေါ်လားကျွန်တော်ကတွဲပြီးဆိုကျွန်တော်ပရိသတ်တွေကိုကျွန်တော်ကြောင့်မျက်နှာမငယ်သေးခြင်းဘူးအဲ့တော့ကျွန်တော်ကြိုးစားတယ်ပရိသတ်တွေပေါ်မှာထားတဲ့စိတ်အနုပညာကတော့ကျွန်တော်ခံစားရသမျှကိုဖန်ပြီးနိုင်တဲ့လူတယောက်ဖြစ်အောင်ကျွန်တော်ကြိုးစားတယ်အဲ့လိုနေခြင်းနဲ့အဲ့ဒါတော့အနုပညာပေါ်ထားတဲ့စိတ်အဲ့လောက်ပါပဲကြိုးတက်တလောက်ပြောပြတာတမ်းမာရီအဆင်ပြေအေးပြတ်တာ၄ရက်လောက်ဖြစ်နေအားကြောင့်ကျွန်တော်ပိန်သွားတာဒါလည်းအဲ့တော့လည်းစိတ်ညစ်ပါတယ်ကျွန်တော်အားသေးအများကြီးတောက်ရတယ်ကျွန်တော်ပြီးခဲ့တဲ့တလလောက်ကဆိုအားသေးမတောက်ဖဲမတောက်ရကျွန်တော်ဘာလုံးမလုံးနိုင်လောက်တဲ့အထိကိုဟိုယောဂဖြစ်တာတော့မဟုတ်ပါဘူးကျွန်တော်အရန်ပင်မန်တော့ကျွန်တော်စိတ်တောက်ပြီးတော့အလုပ်လုပ်ရတာပေါ့နော်အခုလည်းအားသေးတွေတောက်ဖြစ်ပါတယ်ဟုတ်ဓာတ်ကြီးအခုအမှန်တိုင်းပြောရင်ကျွန်တော်နားနေတယ်နားနေတာကိုဒီလိုပဲလုပ်တယ်အမှန်တော့နင်းနေနားနေဟိုရက်လေးအချိန်လေးကပ်ပြလို့ကျွန်တော်ခဏနားနေတာပေါ့နော်ဘာမှရိုက်တာရိုက်စရာတွေဘာမှမရှိတော့ခဏနားနေရှိတာပေါ့ဘုရားနာပြီးတော့အိတ်လိုက်တယ်ပြီးတော့လက်ခံလိုက်တယ်ပြီးတော့အစားအနေပြန်ချတယ်အဲ့ဒါပဲလုပ်ရတာပေါ့လက်မခံရင်ကျွန်တော်တို့ရှေ့ဆက်လို့မှမရတော့ရှေ့ဆက်ပြီးတော့သက်ရှင်လို့လည်းမရတော့ဆက်သွားလို့လည်းမရတော့တော့လက်မခံရင်လည်းနောက်ဆုံးကိုလက်ခံရတာပဲလို့เนาะကျွန်တော်တို့လူတိုင်းကကောင်းတာဆိုတော့တစ်သက်လုံးကြုံနေမှာလေလောကဒဏ်ရသိရမလားလောကဒဏ်ဆိုတာကောင်းတဲ့လောကဒဏ်ကြုံလဲကြုံမှာပဲဆိုတဲ့လောကဒဏ်ကြုံလဲကြုံမှာပဲဆိုတော့အဲ့ဒါကျွန်တော်ပြောနေကြတာမလို့လို့เนาะဒါပုံမှန်ပဲလို့เนาะလောကဒဏ်ကလူတိုင်းကြုံဘယ်လိုမှသဘောမတူဘူးလောကဒဏ်လာရင်တော့ကြုံရမှာပေါ့ဒါပါပဲအခုလောလောဆယ်တော့အခုလောလောဆယ်နေထိုင်နေရတော့နည်းနည်းပြတ်နေတယ်ကျွန်တော်3-4ရက်လောက်အေးရေးတွေပြတ်ပြီးတော့အဲ့ချိန်မှားနေရယ်ကျွန်တော်နေချင်တာတော့အဲ့လိုငွေစောစောလေးထားလေ့ကျင့်ခန်းလေးတွားလောက်မရှင်းလေးလောက်အဲ့လိုဘောမျိုးလေးတော့နေချင်တာပေါ့ဟုတ်